နော်ဟုတ်ဟုတ်အဲ့တော့ဒီရတင်ရင်ဒီကိုပိတ်မယ်ဒီရတင်ရင်ဒီကိုပိတ်မယ်ဒီကိုပိတ်ဟုတ်ဟုတ်ဆိုတော့ဘာ1 2 3လို့ဟုတ်ဟမ်ဟုတ်ဒီမှာဒီမှာတခုလုံးမယ်ဒီမှာဒီတခုလုံးမယ်ဒီနှစ်ခုလုံးမယ်ဘယ်ရမလဲ3ခုယူတယ်နော်ကျွန်တော်တို့ဒီနေ့စမ်းမှာကဆိုလာ555ဝတ်3ချက်ရေဒီကောင်ဆိုလာပန်ဆိုလာပန်ကဒီကောင်950ဝတ်အမြင့်တင်နိုင်တာသူက45မီတာထိတင်နိုင်တယ်45မီတာဆိုတော့ပေ120ကျော်ထိတင်နိုင်တယ်ဆိုဒီကောင်နဲ့ကျွန်တော်အခုစမ်းကြည့်ဆိုလာ3ချက်နဲ့အဲ့ဒီဘလိုထွက်မလဲဆိုတော့စောက်ကြည့်ဒီကဒီမှာ control pad နဲ့သူရဲ့ control pad နဲ့ပါတယ်ဆိုကျွန်တော်တို့ကကျွန်တော်ဒီ site ပြောရေးချန်မှာကကန်နှကန်ရှိတယ်ကန်ကမီတာ8525ဆက်နဲ့ကန်ရင်နောက်တကန်ကတော့မီတာ6000ကျော်ဆက်နဲ့ကန်နှကန်ရှိတယ်အဲ့နှကန်ကိုနှစ်ခုလုံးတင်ကြည့်မယ်ပေါ့နော်မီးလိုက်လဲဘုပတ်နဲ့တင်လို့ဒီကစပန်နဲ့တင်လို့တနည်းကုန်လဲဒီဆိုလာနဲ့နှလမပန်နဲ့တင်ကြည့်ရအောင်เนาะရှင်းဟောပါကြည့်လိုက်လေးပင်ပက်လိုက်ကောင်းပါဟုတ်ဟိုဟာဖြစ်နေဘိုက်ဟိုဟာလှုပ်နေမှာလေလှုပ်နေရင်ပုံးပြီးတော့ပြတ်သွားမှာလေဆိုတာဟုတ်ကောင်းပပလေးရောဒီကောင်ပပလေးဟုတ်ပပလေးကျွန်တော်ဒီကောင်လေးခွင်းလောက်လိုက်ဒီကောင်ကိုဝါကျိုးစွာရမ်းလို့ဝါကျိုးစွာဘုရားကျွန်တော်ပါတယ်ဟုတ်တယ်ဟုတ်တယ်ယူခဲ့ရမယ်ဒီကောင်ကိုကျွန်တော်တို့ကကော်တီစကတ်အဲ့လိုရစေလိုက်။ဟုတ်ဦးဆုံးဆက်နေ။အဲ့တော့မလို့ဟိုဘက်တစ်ခုရရပြီ။ဒီကောင်တိုင်းမထားမလား။ဟဲ့။နောက်ဘက်ကတော့ဒီလိုပဲ။ပိုးတယ်လို့ပေါ့။ဒီတစ်ဆောင်လိုက်လား။ဟုတ်တယ်ဟုတ်တယ်။အဲ့ဒီလိုဝိုက်ပြီးထိုးထည့်လိုက်မယ်။ဟုတ်။နော်။ဟုတ်ကဲ့။နောက်အဲ့ကောင်ပြော။ဘယ်ဟိုကျိုးယူလို့လဲ။ဒီကျိုးလား။မသိရင်ကိုဖို့လမ်းမိလိုက်။ဟိုကဦးသိန်းရံတို့မနေ့ကတည်းကဒီကောင်ကဒီဆိုလာရေပန့်ကိုဟိုကခြိသားဖို့ပေါ့နော်ဘောနဲ့ဟန်ကာလောက်ထားဖို့ဒီကောင်ကဆိုလာဒီကောင်ကြီးကလေးအရင်လေးတယ်လေးတော့ဒီကောင်ကြီးကိုတန်မြင့်ကျိုးနဲ့ခြိသားပြီးတော့ဘောနဲ့ဆွဲထားမှာကောင်ကြီးကပထမတော့ဟိုဘက်မှာထားမလို့ဒါပေမဲ့ဆိုလာကျိုးကလည်းတူတယ်မိကျိုးကလည်းတူတာနဲ့ဒီမှာပဲရောက်มาပဲฉีไล่တော့ဒီซาอุยาဘယ်တော့မှမซောက်ဖြစ်ဘူးဒီโซลาပြားတွေဒီပုံမှာတင့်မယ်ဆိုပြီးတော့โซลาပြားစတန်လို့လို့ဖို့ဆိုပြီးတော့
ဆူလာရစတန်လောက်တယ်လောက်နေတော့စတန်လည်းဖြစ်သွားအောင်အစာအုပ်လည်းဖြစ်သွားအောင်ဆိုပြီးတော့ဒီစာအုပ်ကြီးစာဒီစာအုပ်လေးပေါ့နော်ဒါလေးစောက်ဖြစ်သွားဒါအဲ့ကောင်ဟိုဘက်ကိုယ်လည်းဒီဟိုဘက်လည်းလို့ပဲဟိုဘက်ဘေးဒီဘက်ဘေးဆက်ပြီးသွားရင်ရဒီနီချောင်းလေးပြပါအဲ့ဒီနီချောင်းဟိုဘက်ထိတ်ကဟန်နဲ့ဆက်လိုက်ဟုတ်ပါဒီလားပြန်လို့ဒီကောင်ကောင်းကြိုက်ပြီးသားမရှိမရှိတော့ဒီအောင်ထည့်လိုက်ဆူလာလာတဲ့နီနဲ့ဂျိုးနှစ်ဂျိုးဒီချက်နီနဲ့ဂျိုးနှစ်ဂျိုးဒီ panel box မှာ join ဒီနှစ်ဂျိုးကโซล่านี่ก็ล่ะดี3จูอ่ะจ้ะเนาะดีปั่นนี่พี่แล้วโซล่าปั่นนี่ก็ล่ะไอ้กองนี่ก็เรากูจอยนะดีจูก็โซล่าลาได้2จูดีจูอ่ะปั่นลาได้3จูสอดีกองจอยไปแล้วทันดีเนาะไปเลยมาป่าวไปนี่อะคือว่ากะนี่กะบล็อกนี่แหละสรุป9นาที73นี่แล้วเราก็ดีเนี่ยนี่โซล่านี่เตชะเนี่ยมาชะดีด้วยยึดได้ยานี่ดิเนียงก้องๆไม่ยาดีป่ะเนาะสรุปเนียงก้องๆไม่ยาดีได้หาโหบลูนี่ท้าสิมั้ยสรุปเราสร้างจิตนเราอ่ะอะคือ9นาที14นาทีมามนักกิน9นาที14นาทีมากูตัดทาเลยนี่อย่างว่า9นาที14นาทีนี่อย่างพี่ว่าทีนี้อ่ะอดิคตัดมาโซล่าดิที่ปอมาทามาแล้วเสร็จซ้ํามาคือแล้วที่ออกมาแล้วคณะทาแล้วตะชู่นี่ยึดเนี่ยดีโจ้9นาที14แล้วဖြစ်တယ်นี่ยึดก็เลยกางๆเนาะไม่ยากดิだめยีถั่วบลูชื่อเลยก็ติดอยู่โซซันต้องจิအဲ့လားလာပဲထားတယ်အတန်းတော့ခင်ရနော်ဟုတ်ပါဟုတ်ခင်ရနော်ရချင်းနာဟိုဖွင့်လိုက်ရေရဟောက်ထုံးမယ်ဒါကြီးဖွင့်မယ်နော်ဟုတ်ဒီကောင်ကအွန်ဟိုဒါပါပြဒီကတော့စိတ်တော့အာမကြီးလေးနော်ဟုတ်นี่เนี่ยนี่นี่เนี่ยนี่อ๋อนี่นี่พออัพเดียน4200อันนี้ลงขึ้นเลยถ้าถ้าช็อตลงยาตู้เยสปีดโอฟันสปีดโอช็อตลงยาอะแล้วดีกว่าอันนี้ตรงอ่ะ4200ดียาป่ะอะแล้วช็อตฟันสปีดถ้า1000ฟิตแล้วก็พอคุณน่ะถ้า1000ฟิตอาร์บีเอ็นกระเป๋าเนี่ยกระเป๋าเนี่ยเหลเลยอ่ะอะกู อาร์บีเอ็น 4200ขึ้น4200อ่ะอเมนซ้อมจะเพิ่นน่ะไม่เก่าอะ4200นี่อย่างว่าตึกเดียวไม่ยากนี่อย่างไม่กล้าดูนี่อ่ะดิมาดิกองเนี่ยกวยก็ไม่ทั่วหรอกนะครับยาเออซ้ําลงยาซ้ําลงยาไปแล้วโอเคดีกองก็บาโลไม่เหงื่อแล้วโซล่าอวนขึ้นมาเลยตัว2000เตียวินขึ้นมั้ยสิสึกกับอ่ะ69.5อ่ะ and that
ဒါ RPM နဲ့ပါဝါပြတယ်ဒီကောင်းကြတော့ဒီဘို့ဘို့ပြတယ်ပြအော်ဟုတ်တယ်ဘိုးကတရားပဲရှိသေးတယ်။ तू ကဟိုအမှာ तू ကသူ့ရဲ့ဟွာထဲမှာက specification ထဲမှာ तू ကတရား50ရာနေပြီးတော့200အတွင်းအောင် तू ကအလုပ်လုပ်တာ။အခုကတရားပဲရှိသေးတော့ဒီအားဒီလောက်ပဲရှိသေးတယ်။ဒီပဲရော။ဒီပဲရော။မင်းမသိဘူးလေ။မင်းလုံးမလား။မင်းလုံးမလား။ဘိုးကမငယ်ဘူးပြည့်တယ်။ကြောက်တော့ပြေးလိုက်ဆက်အော်လာကျွန်တော်တအားထိုင်ချမှာတော့ပြေးလာမျက်လုံးရွယ်ကြီးနေဟဲ့ဟုတ်လူလူမဲဆိုအဲ့တိုက်ချမှာဆိုရတယ်လေနောက်ဆုံးဟိုဟာကျိုးလိုက်ယာကြီးချိလိုက်မလားဒီလိုလာပြီးတော့အဲ့ဒီတန်းနဲ့တက်ပြီးတော့ဟိုတိုင်ဘေးကနေသွားတယ်ဆိုရင်တော့ဟွာပို့ကောင်းတယ်လေဟုတ်ဟုတ်ပို့ကောင်းတယ်ဒါပေမဲ့ဟိုတော့အလှတော့ပြတ်သွားမယ်ဟုတ်မတက်နိုင်ကောင်းတယ်နော်ဟုတ်ကောင်းတယ်နော်ဟိုမှာတက်တယ်ဆင်းတယ်ဆိုဟုတ်ဟိုကဒီဒီတော့ပဲကောင်းတယ်ကျန်တော့အောက်ကတော့ကောင်းမယ်ကောင်းတော့တော့ဝါပြတ်လွန်ကောင်းလားဘာလို့ပြင်းပြင်းလို့ပြောလဲလွတ်ကြီးတဲ့ပြောကြ3က4ကရှိပြီအဲ့တော့လွတ်ကြီးကြီးသွားယူနေယူနေနဲ့စောင့်နေနဲ့လေစိန်ခံလိုက်အောင်နားကြီးလိုက်အောင်အာနည်းတော့ရပြီလားဒီကတော့အဲ့ပိုက်ကိုဦးစန်းဆိုရင်ကျိုးချီထားလိုက်တော့ဒီလေကနေပြုတ်ကြဘုရားစီဝင်နေချောင်းတချောင်းကဒီနားမှာဆလူချောင်းသာရှိဒီလက်တော်စီဝင်အဲ့တော့အဲ့အားလုံးစုပြီးတော့ဒီမြစ်ကြီးကကျဲသွားတာအကျဲဆုံးကတော့ဒီရံကုန်မြို့ဝမှာလေပညာသာကူလာတဲ့နေရာအဲ့ဒါအကျဲဆုံးပဲတက်တဲ့အေးโอ้โอ้โอ้တက်ရနော်ဟုတ်အဲ့ကောင်တက်ရနော်ဟုတ်မောင်ဟုတ်ဒီကိုယ်ကလာကြည့်ဒီကောင်ကိုကျွန်တော်ဒီလိုထည့်ပြီးတော့ဒီလိုလှည့်လိုက်ဟမ်တဲလူရကော်တော့တကူလို့ပြောတော့တော့အဲ့တော့လောက်ဖတ်ဖို့อ่ะဆောလည်းပြန်ကြည့်ရအောင်ဟောတော့ဟောဟောထောက်ချအဲ့ဒါပြတ်ပြချရရချရချရချချโอ้โทรเท่าไหร่อยู่เท่าไหร่
เนี่ยดิแบบเนี่ยดิแบบมาเลยลูกมาเลยลูกวันนี้มีมาจองอ๋อ96เนี่ยหนองตัดเนี่ยอ๋อตัวตัว200ส่วนดีได้อายตัดเลยဟုတ်နှစ်ဆတက်ဟုတ်ပဲဟာ96ဆိုဒီကောင်ကဒီမှာနေရိပ်တွေပါနေတော့ဟုတ်ပဲနေရိပ်ပါနေတော့ဒီလောက်တက်တယ်ဆိုတော့မစိုးဘောဟုတ်ဟင်းတကယ်ကဒီကောင်နေရိပ်နေဟုတ်ဒီကောင်ဟုတ်ဟုတ်ဟုတ်ကျွန်တော်ကရေကန်မှာရေပြည့်တဲ့နေရာမှာဒါဒီဒီနေရာရေရေအပြည့်ဆိုလို့ရှိရင်ဒီ level ရေအပြည့်ဆိုလို့ရှိရင်ဒီကောင်လေးချိန်ပြီးတော့ထားတာဟုတ်ဒီကောင်လေးကဒီလိုမျိုးရေပြည့်ရင်ဒီလိုမျိုးတက်သွားဟုတ်တက်သွားရင်အဲဆက်ကဒီဒီမော်တာအော်တိုပိတ်ပါဟုတ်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 ကိုလူစားလို့ရမလို့တော့ဟုတ်ဟုတ်อืมဟုတ်ဒါပေမဲ့တခုရှိတာဒီပန်နယ်ဘောက်စ်ကိုကျွန်တော်တို့အရေကန်ဒီကောင်ရေကန်မှာထားမှာဟုတ်ဒီကျိုးနှစ်ချောင်းကိုဒီပန်နယ်ဘောက်စ်ကိုလာမှာဟုတ်ကျိုးဝေးပြန်ဟုတ်တယ်ဟုတ်အဲ့ဒါရောမလို့လေအဲ့ကျိုးပေါ်တော့ပုံမယ်ဟုတ်အဲ့ဆိုရင်ရေဖွင့်ပိတ်လို့ရမလို့တော့ဟုတ်ဟာဟုတ်ပါသက်ကောင်းတယ်ဟုတ်တယ်လေးမလုံသေးဘူးဒီကောင်ကဆိုလာနဲ့ရေတင်တာမင်းနဲ့တင်တဲ့အတိုင်းရေအပြည့်ပဲရေလုံးပြည့်ပဲနှစ်လက်မှအပြည့်ပဲ